အားလုံးပဲမင်္ဂလာပါ ဒီကယောဂမှာကျေးဇူးပါတယ်ဒီနေ့ကျွန်မဝင်ပြပေးမယ့်ယောဂအကွက်လေးကခြေထောက်ထုံကျင်တဲ့ဒူးတွေခြေထောက်တင်းပြီးတော့ညောင်းပြီးတော့ကိုက်ခဲဒူးတွေနော်လေ့ကျင့်လို့ရတဲ့အကွက်လေးကိုဝင်ပြပေးမှာဖြစ်ပါတယ်ဆိုတော့ဒီအကွက်လေးတွေကိုကျွန်မတို့မနက်ဖြစ်ဖြစ်နေ့လေဖြစ်ဖြစ်ညဖြစ်ဖြစ်ဘယ်အချိန်ဖြစ်ဖြစ်လေ့ကျင့်လို့ရပါတယ်ဆိုတော့ကျွန်မတို့တတောင်တတာလေးနေလိုက်မယ်နော်ဆိုပထမဦးဆုံးရှူတွင်းရှူထုတ်ကို10ချိန်သွားကြည့်မယ်ဟုတ်ပြီเนาะမျက်လုံးမိတ်လိုက်မယ်အသက်ရှည်ရှည်ရှူထုတ်ရှူတွင်းရှူထုတ်ရှူတွင်းရှူထုတ်Shoo Dwin Shoo Tong Shoo Dwin Shoo Tong Shoo Dwin Shoo Tong Now that ngā jain dwa bībā ဟုတ်ပြီမျက်လုံးလေးကိုဖြည်းဖြည်းချင်းဖွင့်ကြည့်မယ်လေလေးကိုရှော့မယ်ရှူတွင်းလေလေးအပေါ်ဖြည်းဖြည်းချင်းမြောက်မယ်ရှူထုတ်ပြီးအပေါ်မှာမြောက်ထားလေလေးဆက်ဆန်ထားမယ်နော်လက်ကိုအနောက်ကိုမြောက်မြောက်လေးပို့လိုက်ပို့ပြီးတော့မျက်လုံးလေးရအပေါ်ကြည့်မယ်ရှူတွင်းထုတ်အဲ့ဒီတိုင်း၅ချိန်သွားပေးOkay, she will take the loop. He, Peter, short time. Lay pet out bones and lean it, knee like me, no? Lay pet out bones and lean it, knee like me. Let's tell you, me on top time, no? Lulu, Google lean it, Baba may. Hobby, lay pet out.နောက်ခြေဖြောက်ခေါက်လိုက်မယ်ဘောင်းဝတ်သွားမယ်တောင်းမှာတချို့စတူအကျော်တင်းနေလိမ့်မယ်တော့ပဲရရှိလိုက်မယ်အဲ့လိုမျိုးဆိုရင်ဒူးကိုကွေပြီးတော့ကြောကိုဖြီချခြေထောက်ကျဲ့လက်တင်နေရမရွှေ့ပဲနဲ့နော်ဒူးကိုကွေပြီးတော့အကျော်ကိုဖြီချရရတော့ဒူးကိုဆမ်းမယ်ဟုတ်ပြီအဲ့ဒီအတိုင်းပဲတလူ walk dog နော်လမ်းလျှောက်တဲ့ပုံစံလေးနဲ့သွားမယ်ဒါလေးပဲခြေတော့အနောက်ဘက်ကတင်အားလေးကိုယော့ပြီးတော့တတောင်းတတာဖြစ်စေတယ်ရှူထော့ရှူထော့ရာတော့လေးတော့ပြပါဟုတ်ပြီ5ကျူးစားကြည့်မယ်4 3 21 hope အရှိကိုကြည့်လိုက်အရှိကိုကြည့်လိုက်မယ်လမ်းတစ်ခုကြောင်းညာခြေကိုရွှေ့ကိုယ်တော့ပဲရန်တော့ပဲညာဘက်လက်နဲ့တလို့အရှိကိုရွှေ့လိုက်မယ်အလေတက်တဲ့ကိုမသွားဘူးခြေောက်ကိုညာဘက်လက်မနဲ့ပူပြီးကပ်မယ်ရှေ့ကဒူးကိုကွေထားလိုက်မယ်နောက်ကဒူးကိုချခြေဖမိုးကိုချချလိုက်တဲ့အချိန်မှာဒူးနဲ့ခြေချင်းဝန်းနဲ့တည့်ရှိရမယ်ဒီလိုဖြစ်မနေရဘူးဒီလိုဖြစ်မနေရဘူးเนาะအဲ့ဒီဟာကိုတတိထားပေးပါအဲ့ဒီဟာအရေးကြီးရဲ့ဒူးနဲ့ခြေချင်းဝန်းနဲ့တည့်ဖြစ်နေရမယ်လက်လေးကိုဒီလိုဘေးမှာထောက်ထားမယ်ဟုတ်ပြီအဲ့ဒီအတိုင်းမဲ့အသက်ရှူပြီးရှေ့ဒူးရားတော့လေးဆက်ရားတော့လေးเนาะတချို့ဆိုဒီလိုဖြစ်နေလိမ့်မယ်ရားတော့လေးပဲเนาะရှူထောက်တယ်ဟုတ်ပြီအဲ့ဒီအတိုင်းကို6ချိန်သွားမယ်အသက်ရှူလေးချိန်နဲ့တစ်လျှောက်မှာအာယုံဆိုင်မနော်ထုတ်ရှူတွင်းရှူထုံးနဲ့တွဲပြီးတော့တွားမယ်နော်တော့အခုလောလောဆယ်ဆယ်ကျမလည်းပဲအာယောဂမလေးကျင့်ရသေးဘူးဆိုတော့ကျမလည်းခြေောက်တွေတင်းနေအဲ့ဒီအချိန်မှာတရားလေးလေ့ကျင့်ပေးခြင်းအဖြစ်ရော့သွားလိမ့်မယ်ကျမလည်းတင်အားရရော့လာတယ်လို့လိုင်းလေ့ကျင့်တဲ့သူလည်းတင်အားရော့လာလိမ့်မယ်ရှူထောင်းမလောဘူးရှူ Tall.
งาชาวจมาเราไม่ย่าในกิจสารไม่ชิวเนาะขอยาตราวเลยเป็นสามเนาะยาตราวเลยเป็นสามกูยาตราวเลยเป็นเนาะရှေရှူတွင်းရှူထုံးနဲ့တွဲပြောသွားမယ်ကိုတဆဲဟုတ်ပြီနော်တဆဲရပြီဆိုတော့ဆန့်ပေးလိုက်ပါဆန့်ပေးလိုက်မယ်ခြေဖြောက်ဖိချထားပါဦးကိုရားတော့လေးပဲတချို့ဆိုတော်တော်တင်းနေလိမ့်မယ်ကိစ္စမရှိဘူးရားတော့လေးပဲသွားမယ်အဲ့မှာခန်းစားကြည့်ဒီဘက်နော်ပေါအောင်တော့ဒီခြေတလုံးနဲ့အကုန်ဆွဲဆန့်လာအောင်ခန်းစားရလိမ့်မယ်နော်လက်လေးရတလူပေးမှာထောက်ထားမယ်ကိုတလောက်ရန်တလောက်ပဲကြိုးရတချို့ဆိုတလူတော့ကုန်းနေလိမ့်မယ်ကိစ္စမရှိဘူးရတော့လဲဆန့်ပြီးတော့ခြေမောက်ကြည့်ထားဒီထရတဲ့သူကထပ်ဖိချမယ်ဒါပဲလေ့ကျင့်ဖန်များရင်ရလိမ့်မယ်လေ့ကျင့်ဖန်များရင်လည်းရလိမ့်မယ်ချက်ချင်းကျမတော့မရလဲကိစ္စမရှိဘူးကိုရတော့လေးမှာထိန်းထားမယ်အခုဒါဆိုရင်ကျမကတဆုံးเนาะအဲ့ဒီမှာထိန်းထားတာဆိုစားလေ့ကျင့်ခါစားသူတွေလိုက်လိကျင်းနေတူရီကတော့မရအောင်ဖြစ်နေနေမယ်ကိစ္စမရှိကိုရတဲ့အနေထားမှာနေမယ်ရတဲ့အနေထားမှာထိန်းတဲ့အချိန်မှာရှူတွင်းရှူထုံးတဲ့ထိန်းမှာအဲ့ဒီအချိန်မှာဒီဘဒီဘဒီဘဆွဲဆန့်နေရနော်အပေါ်ပိုင်းဒီခြေဖမိုးတွေအဲဒါဆိုရင်ညွတ်တကြီးနော်ဒါလေးပါတင်းနေလိုက်မှာဒီဘလည်းဆွဲဆန့်နေအောင်ခန်းစားရလိမ့်မှာဟုတ်ပြီရှူပါထုတ်ပါရှူပါထုတ်ပါရှူထုတ်ရှူထုတ်နော်ရှူထုတ်ဟောဘီနောက်တစ်ချိန်ရှူထုတ်အဲ့ဒီမှာတင်းဟာလေးတော်တော်လေးညော့လာကိုခန်းစားရလိမ့်မယ်ဟုတ်ပြီအဲ့ဒီတော့ဒီတစ်ခါကျခြေဖြားပါရာတော့လေးကော့ချင်မှာရာတော့လေးနော်ရာတော့လေးဒီလူလေးကော့ချင်ဟုတ်ပြီဒီကလေးဒီမှာဒူးထောက်ထားတာနားတယ်ဆိုရင်ဒူးအောက်မှာဒီလိုဒူးခံပြားကိုတုံးပေးလို့ရတယ်เนาะဒူးအောက်မှာဒီလိုဒူးခံပြားကိုတုံးပြီးတော့ထိန်ထားပြီเนาะဟုတ်ပြီဒီလိုခြေဖြားကိုကော်လိုက်တယ်ကော်လိုက်တဲ့အချိန်မှာဒီမှာဒီအနောက်ကဒူးနဲ့ဒီခြေဟိုပေါင်နဲ့ဒဲဖြစ်နေရမယ်เนาะဟုတ်ပြီခြေဖြားကိုကော်ဟုတ်ပြီတင်အားတွေတော်တော်ရော့လာကိုခံစားရလိမ့်မယ်เนาะဒီလောက်ရန်ဒီလောက်ပဲကိုရဒီလောက်လေးဟုတ်ပြီဟုတ်ကဲ့ဒီထရရတဲ့သူဆွမ်းဖြည်းဖြည်းချင်းဖြည်းချတယ်ဖြည်းဖြည်းချင်းဖြည်းချတယ်အခုဒါဆင်ကျမတဆုံးမှထိန်းထားတာဒါပေမဲ့လိုက်လေးချင်းတော့တလောက်မရောက်ကိစ္စမရှိဘူးတင်းနဲ့အထီမှာပဲနေပဲနော်အတက်ရှူထုတ်တောင်းလျှောက်သွားပြီခံစားကြည့်ကိုယ့်ရဲ့ခန္ဓာကိုယ်ပြောတဲ့စကားကိုနားထောင်ကြည့်တင်းနေတယ်ဘယ်နေရာတင်းနေလဲတိပေးတယ်တော်တာထွက်လာတော့စိတ်တူတော့မလုပ်ပါနဲ့အခုဆွေဆွဲဆက်နေအောင်ခန်းစားရလိမ့်မယ်။နော်ဒါကိုရော့သွားတဲ့အချိန်မှာဆိုရင်ခဏကအရန်နေလို့ကောင်းတော့ခန်းစားရလိမ့်မယ်။ရှူတွင်းရှူထုံးတောက်လျှောက်သွားပေးပါ။လေ့ကျင့်နေတဲ့အချိန်မှာကိုကအရန်တော့ထွက်လာတာတော့နော်စိတ်တူလာတော့ဆိုရင်နည်းနည်းပြုံးပေးလိုက်မယ်။ Okay ရှူပါထုတ်ပါရှူပါထုတ်ပါ okay ပြီးမှရှေတူးလေးပြန်ကိုေးလိုက်ပြီဟောက်ပြီးတော့ရှေတူးလေးပြန်ကိုေးလိုက်ပြီဒီမှာဖိချထားရယ်နော်ဖိချထားတဲ့အတိုင်းပဲအာဒီမှာရှေကဒူးနဲ့ခြေချင်းဝန်နဲ့တဲ့ပဲနော်တဲ့ပဲနော်ဟုတ်ကဲ့မပဲကျူးစားကြည့်မယ်ဒီလိုလေးကျူးစားကြည့်ခါလေးဆန့်ကြည့်တယ်ခါလေးဆန့်ကြည့်ရဒီလောက်ရန်ဒီလောက်ဒီထရလေးလေးလက်အုပ်ချီပြီးထိန်းကြည့်မယ် okay အရှိအကျင့်ငါလေရှူတင်းရှူထောက်၃ထိန်းကြည့်မယ်နဲ့တဲ့လလေးပုံပြောက်ကြည့်မယ်မရင်ဒီမှာပဲထိန်းတာမရင်ဒီလိုထိန်းတာโอเคမလုံးဝမရင်ဒီမှာထိန်းတာโอเคโอเคရှူဆက်ဟောပြီနော်ပေါင်ကြိုက်ဒီမှာရောလာကိုခန်းစားရလိမ့်မယ်ငါရှူတင်းရှူထောက်လေကိုရတော့လေးတီးခန့်ကြည့်မယ်၃နဲ့တဲ့โอเคရှာဟုတ်ပြီလလေးရှင်မပြန်ထားဟုတ်ပြီနော်ဒါဆိုခြေတစ်ဖက်လေ့ကျင့်တာပြီးသွားပြီနောက်ခြေဖြောက်ခောက်ဒူးဆန့်ဟုတ်ပြီနော်ဒါကိုခဏဖေးလိုက်မယ်နော်
好比谁个娘去，啊，脑都不美，好比的单台饮茶、煮茶、饮白的茶，没有毛茶了。我妈妈变他吃了有茶，喝他，好比的当时卡过五高么？好比石头比天呢，都石墩石头落他包子他你。对 ，OK， 那机票变靠比，好比到我变比要多比，其实我是那那那多了，好比，读归呢，给上去做呗，批查，好比，第一卡，白切个，啊，切个多没，我们要不是人呢，水，好比呢，比嘛，切个读归，哪个读查，切不毛查。好，写读归来打呢，对吗？读呢，切进我呢，得是熬就啥比，一炒，喏，他们本身慢呢，本身慢嘞，你拽的，切进我的读嘞，帮拽就拿不，所以啥么路，喏 ，OK， 那你先嘛，淘汰嘞，啊，得输嘞，淘汰，好比，输嘞呀，得老嘞生气没？臭的，孤的，啊，比我来老的算。第二个，你真比他来亲嘛？切刀切的龙，切破毛不搞定啊嘞！娘子，哟，多好看啥呀里面喏？这就算吃了的点呢，把老爷们喏没对付喏，那的啊，差多那开呢，啊，差多那开呢。第二个，你真哪嘞？孤孤单，孤看那孤的小孤。古巴古内来达呢，读嘞多长？啊，差读内达他不必要你读高呢喏，不必要你读高呢。有个你真来读呀，我帮你讲嘞。啊，你都差那看下边呢，古巴古你真人嘞，古巴内达呢读多少嘞？古巴五百，有个你真啊，不必要再多加喏。OK， 啊，差读你看下么路了？乖乖，收队。书套，那个珍珠啥么？书卷，书套，好比书卷，书套，好比，对，第一卡怎样？写个图啥么？切片过写哦，压到了皮他，过得老样得老麻烦，喏，过压的你他妈你没？第一样皮擦没？第一样皮擦没？过压的你他妈你没？书卷书套漏他们，哎，你猜嘛？第一个教的，我切的漏呢。第二个阿西阿伯伯个，我听阿里吧，又拉拉古看啥呀？里面喏，书卷书套漏他们，阿他们昂他不，不们那边书吧，套吧。这把个阿库罗米沃喏，第七楼呢不得比哦，为咩嘞？有间呢不得比哦。回家嘞，苏拉家咯，查图嘞，姑嘞，那因比较不孬，回家比来达七八嘞咯，八张嘞是，这嘛七老大，点比较，哎嘛比较，咋子，哎嘛比较八楼也么么对不，啊，他劈开了吧咯，哎嘛，估计有家李进比多嘞，起码有家古宝嘛，李进来起码看那个。哎呀，你都搞咩？咩啦？一表嘞，喏，顶下嘞，顶下那嘛，过下油价哩，真不如牛。你都搞那是低端的钱嘛？啊，差多嘞！哎，牛看啥吃过？白吃那的叫，为咩啦？批八嘞咯？来哩，真几把，喏，来哩，真几把，过来嘞，哩真比哦，你都搞多比说，啊，差多嘞，为咩比把咯？喏，表亲嘛嘞，喏，你嘛顶下哩都多哩要呢。OK， 你卡这样的嘛？切片过，就都过了。那古太顶下嘞，不顶老看啥呀嘞嘛？古男的老嘞，男的你他妈的你们，切毛鸡他们，古丫的老，切毛鸡，这个老的送丫的多，的送皮茶比哟，哪地票鸡？他们后面老嘞没表看啥鸡嘛？喏，哎嘛，修砖、修车过来，不满来老茶鸡。他搞错嘞，切的龙巴嘎顶下嘞，不必要啦嘞。那都苦叫了，第六秒，第他搞错呗，那切的龙巴，
ချေထောက်တရှောက်ကတင်းအားတွေရောတာကကလီစာရဲ့လှုပ်ဆောင်ချက်ကိုလည်းအများကြီးကောင်းမွန်စေပါတယ်လို့နော်ကလီစာရဲ့လှုပ်ဆောင်ချက်ကိုကောင်းမွန်စေတယ်နောက်တစ်ခုကျတော့ကျမတို့ချေထောက်ဆိုတာကျတော့ခန္ဓာကိုယ်တစ်ခုလုံးကိုထမ်းထားရနော်ဗိမ်းနေတူဝါးတဲ့တူနော်အကုန်လုံးဒီခြေထောက်ကမှားထားရတယ်ခြေထောက်တွေအတင်းအားပိုးပြီးတော့များတယ်ဆိုဒီခြေထောက်တင်းအားတွေယော့နေတယ်နော်တတောင်တတာဖြစ်နေဆိုခန္ဓာကိုယ်ကလည်းပူပြီးတော့နေလို့ကောင်းပါတယ်လို့ရှူထောင်းရှူထောင်းခန်းစားကြည့်ရှူထောင်းရှူထောင်းနောက်တစ်ချိန်ရှူထောင်းโอเคပြီးမှအရှိတူးလေးကိုဖြည်းဖြည်းချင်းကိုကြည့်ชีดูเลยอ๋อผีชาถ่ายเนาะเออกวยถ่ายเนาะมาดูเนี่ยชีจุ้งวนเนี่ยตะดันแท้ถ่ายดูดูคันปุ้งไปบาเดี๋ยวมาดูผีชาไปมั้ยเนาะอะคุจบส่วนตะซ้องผีชาตะจองเตียอะไรย่อเนเลยมั้ยแต่ไม่ยะได้สุตรูท้องเนี่ยแต่หม่นเนเนาะมะมาบุเนาะโอเคยาตลอดเลยผีชาส่วนကိုယ်တလောက်ပဲရန်တလောက်မှာပဲနေမယ်တလောက်ရန်တလောက်မှာပဲနေမယ်ကြိုးစားကြည့်မယ်တလောက်ရန်တလောက်မှာပဲနေမယ်ကဲဒီမှာတစ်ချက်ထိုင်ကြည့်မယ်ရှူတွင်းထောက်ရှူထောက်ရှူထောက်โอเคရှူထောက်โอเคနောက်တစ်ချက်ရှူထောက်ဒီတစ်ခါလက်ကိုအပေါ်ဆန်းကြည့်မယ် 5 43 2 1 okay show pp chin show cha hobi now chi phao khao du san hobi no du san le she ga be chi she ga be chi anao ko po da dan the du cha yin ba cha upward facing dog u gao mo mi long le pong chiOkay, shoot out ပြီးမှတင်ပါကိုအနောက်ကိုထိုင်လိုက်မယ်။ပစစ်ထောထိုင်လိုက်တယ်။ Okay. Hobby. လက်လေးကိုဒီလိုဘေးကိုထားကြည့်။ဒီလိုဘေးကိုထားကြည့်မယ်။မရဘူးဆိုရင်ဒီလိုအရှိမထားမယ်။နော်။ဒူးလေးမှကြည့်။တင်ပါနဲ့ခြေဖနှောင်းနဲ့ကတ်ထားမယ်။နော်။ခြေဖနှောင်းနဲ့ကတ်ထားမယ်။ဒီလောက်ရရင်ဒီလောက်ပဲ။ဒီထရရဲဆိုလက်ကိုဒီနာထားပြီးတော့မာကြီးခြေတော်အရှိဘက်ကတင်ရရင်နော်ရောတော့ခန်းစားရလိမ့်မယ်ငါလွနိုင်လို့လွနိုင်တယ်လို့လို့မျိုးလုံးပါမယ်လေးတော့နေတဲ့โอเคဖြည်းဖြည်းချင်းလျှော့ခြေတော်ကအရှိကိုဆန့်ထုံမယ်โอเคပြီးခြေချင်းကိုဝိုင်းမယ်နော်ခြေထောက်တစ်ချောက်တင်းအားတွေအကုန်လုံးယော့သွားအောင်ခန်းစားနေရတယ်ဟုတ်โอเคတော်တော်လေးတင်းအားယော့သွားအောင်နော်နေလို့ကောင်းသွားပြီโอเคပြောင်းပြန်ဝိုင်းပေးပါဟုတ်ပြီဒီအကွက်တွေကိုနော်ကျမတို့ဘယ်အချိန်မှဖြည်းဖြည်းလေ့ကျင့်လို့ရပါတယ်လို့အိခါနေဖြည်းဖြည်းမနဲ့ဆော့ဆော့ထားတဲ့အချိန်ဖြည်းဖြည်းလေ့ကျင့်ပေးပါဟုတ်ကဲ့ဆိုရင်ကျမတို့တောင်းတတာဖြစ်သွားပြီနော်โอเคဒါဆိုရင်အဆုံးတက်မယ်ရှူတွင်းရှူထုတ်လေ okay ရှူတွင်းရှူထုတ်၅ချိန်ပဲကြိုးစားကြည့်ရအောင်မျက်လုံးမိတ်ကြည့်မယ် okay ဆိုတော့ဒီနေ့ကျွန်မဝင်ရပေးတဲ့ခြေထောက်တလျှောက်မှာရှည်တင်အားတွေရောကြစေအကွက်ခြေထောက်ထုံကျင်တာတွေကြိုက်ခဲရာတွေကိုတက်တာစေအကွက်လေးကိုလေ့ကျင့်ပြီးရောတတောင်တတာဖြစ်လာပါစေကျန်းမာလာပါစေတကယ်လို့အကူကဒီတင်အားတွေရောတဲ့ကိုလိုက်လေ့ကျင့်ပြီးရောအဆင်ပြေဆိုရင်အခြားသူလေးဝင်ရပေးပါလို့ပြောချင်ပါတယ်အခုဒီယူတာယောဂ YouTube ကိုလည်း Subscribe လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်